chinua yao chi ni le ni a ga ro palam ku pang o chu ko ya ni ta nan sam myo ne ho chao so le che yo ma ba di yo ma so yin le di ne ngan cha pyan ni chi ni da mu tu lo ko lo chinua ye a naw ma mi twin ni ya le mai sa tin jao the ma than chi ni ba le tu lo chi ni de bi lo chi le tu lo bi lo ni thai sa taw ni ya da le da ne pat pat bi lo chinua lo taw yao le la chi ya aw ma အမအဘဲကနေလာပြီးတော့ဒီမှနေတယ်လေ။တူပြပြလာပါတယ်။တူပချင်းစမ်းမျိုးအလဲသွားရင်းနဲ့အလဲတလားလောက်သွားခဲ့တယ်။သွားခဲ့ပြီးမှပြန်လာအစိုးကြီးပြန်လာမလို့ပဲလမ်းပိတ်နေလို့ပြန်လာလို့မရသေးတာ။အဲ့နဲ့လမ်းအနေနဲ့ပါဖွင့်လာပြီဆိုမှဒီမှာတော့ကားငါးပြန်လာခဲ့တာ။ဟုတ်ကဲ့။အမတို့ဒီမှနေတာဘယ်နေ့ရောက်လို့ရှိတယ်။အားလုံးပေါင်း900ရှိတယ်။ဟုတ်ကဲ့အမ။ လူဟေကဘာသာကိုဘာလဲစားစရိတ်တွေအစကိုလိုအင်အားတွေယူလာတာဘာလဲကိုဘာသာကိုချက်စားရတယ်အော်ဟုတ်ကဲ့ဒီရွာတာဝန်ရှိသူတွေရောဒီမှာလာပြီးတော့အဲ့လိုမျိုးဘာတွေတာပြောတာတွေရှိတာအော်မရှိဘူးရှင်ဥက္ကဋ္ဌနဲ့တွေ့မှုပဲသူတို့ကဒီမှာကျွန်တော်တို့ပြန်လာတဲ့အချိန်ပြန်လာတဲ့ညကသူကဒါကျွန်တော်တို့ဒီမှာစားကြမ်းမနေရမယ်လို့ပြောအညပဲသူတို့လာတာအဲ့နောက်တည့်ရက်ကဘာလဲစီဟိုးစပါလဲ นั้นซาเซียมาเลยล่ะสิไปเตียอ๋อโอเคโยคะชิมชิปเนาะอ๋อโอเคป่ะป่ะอะสอมารอดีมาเนี่ยล่ะบะเนี่ยเราสิเวดินี่สุต้องแยกสิก็ได้สิโอเคบะเนี่ยณีบ่เปล่าท่าเลยตรุอ่ะบะเนี่ย 22 เดือนต่อเปล่าบะเนี่ยเสียมาโหนั้นซาเซียมาก็เปล่าต่อบะเนี่ยณสิเดือนนี่เนาะเนเน่เกินน่ะแต่ว่าจมารุโหบะเนี่ยมูเซมาเซลีเยอะน่ะนี่แค่ปิ๊บๆเลยแต่ ตัวดูดีมาคนเนี่ยเราเนี่ยยังเปลี่ยนยังไม่ลาสุดแล้วเตียวปีเปลี่ยนลาแล้วเนี่ยอ๋อเสร็จแล้วมูเซมาเซลีเยอะนี่แค่ปิ๊บๆโอเคป่ะอะมาดีดิมานี่ได้ดูอารมณ์อะมารู้ตะพั่วแท้ล่ะมั้ยตะพั่วแท้เว้ยอตุๆเว้ยอะแต่ตรงอ่ะแหละอตุๆเว้ยเปลี่ยนลาอตุๆเว้ยนี่นี่อ่ะแหละตะนี่อ่ะแท้เว้ยอ๋อโอเคอะเลยป่ะเนาะอะเลยเว้ยชิตรุอ่ะเตียวปีมาพูพาชิเยจองเป็ดแต่ชิงอะเลยตัวเลยตัวมาคณะนี้เว้
ော့ရှိတယ်သူတို့ကျတော့ဒီအလုံးတော့လို့တာမဟုတ်ပဲねဒီတယောက်ဒီမှာအလဲခီးသွားရင်းနဲ့ဒီလိုမျိုးပေါ့လေဒီယောဂာနဲ့ကယောဂာနဲ့ကျုံလို့ပဲဒီလိုမျိုးနေရတယ်ပေါ့လေဟုတ်ကဲ့ဗျာနောက်ချောင်းတော်မီကြည့်အောင်နော်ဦးလေးဒီမှာနေတာဘယ်နည်းလားရှိပြီလဲဦးလေးဟာ3ရက်ရှိပြီလေဟာဟုတ်ကဲ့ဒီမှာနေတာတော့ဘာအဆင်မပြေမှုတွေရှိနေလဲဦးလေးအဆင်မပြေတာတော့မရှိဘူးဟာအရင်ကလာပို့ထားတာအဆင်ပြေပါတယ်โอเคสรุปกูไรเชสเชสอะไรกูไรเชสอ๋อโอเคครับโอเคโอเคตรงว่าเราดิมาเนี่ยอ่ะซิมปีเลยลูกเปล่าๆบ่นี่ดีอ่ะไม่สวนเลยดินักงานชาเปลี่ยนได้ชื่อนี่ได้ตัวเจ้าหมู่ดีตักขานี่เนี่ยสู้ยิงหมู่ชื่อล่ะไม่ชื่อล่ะจนอะไรเนี่ยปะทะไปแล้วเราตัวเราเนี่ยสกาต้องเปลี่ยนที่อ่ะဒီယောဂမှာဆိုရင်ဒီနေငါချားပြန်နေရှိနေတာမို့ဦးလေးတို့နေနဲ့ဒီဆွေရမှုရှိလားဒီယောဂတက်ပတ်သက်ပြီးတော့လေမရှိပါဘူးတို့ကဘယ်လိုခေါ်မလဲဒီဟိုဘက်ကနေယောဂမှမရှိတော့စားလေကျွန်တော်အမြင်ပေါ့လေနော်ဟုတ်ကဲ့မရှိအခုတို့ကဘယ်လိုစီကံရသူတို့ကနေရတော့ဟုတ်ကဲ့ကျွန်တော်လည်းဟိုကဗန်ပွဲကနေပြန်လာတော့နေသေးတာပဲဒီမှာတို့တို့ထက်အရင်ပေါ့လေတို့လာတော့မကြသေးပါဘူးဒီလိုမျိုးမရှိဘူးအဲ့ဆိုတော့ဦးလေးဆိုလို့တဘောကသူတို့မှာယောဂကိုရှိဖို့မလားလားတော့စစ်စစ်ရောလေလားအခုစစ်စစ်ရောဆရာအကြောင်းမစိုးရိမ်ပါဘောတော့ဟုတ်ကဲ့ဟုတ်ကဲ့တကယ်လို့ဟာတကယ်လို့ဒီတခြားဒီဟိုနမ်တလို့လို့မူဟန်ပြန်လေးရှိမစင်ဦးလေးအဲ့ပေါ်မှာဆေးရုံမျိုးရှိနေမလားအဲ့ပေါ်မှာဆိုရင်တော့အဲ့လိုဆိုတော့ဆိုရင်မရှိတော့ဘောသူကဖြစ်တဲ့နေရာဆိုတော့လေဒီမှာတော့မလာဘူးဒီမှာတော့မရောက်ဘူးဟန်တော့မရှိဘူးဒီမှာလေဟုတ်ကဲ့ဒီမှာတော့ဒီမူဆယ်နီနာလောက်ပဲရှိတော့
เจ็ดต่อรอบไปคู่ยาอะไรอยู่ยาเลยอูฮัมที่ไม่ยาวตัวอ่ะสุดเลยเชื่อสู้เนี่ยที่ไหนเลยเนาะโอเคป่ะคู่มีจ้าเนี่ยอะไรได้มาไปดีตัวก็ดีจิตาคารีเนี่ยตัวสิมาโยกาปูริไม่ใช่ไหนบูรุยงจีบีรอไอ้พ่อมาตัวสู้ยังไม่ใช่บูรุรอเปล่าเลย